ဆက်ရှိမျိုးဆက်ကြောင်းသူမန္တလေးတိုင်းရဲ့ဖခင်ကြီးစာပနာကိုမတ်လ29ရက်နေ့နေ့လယ်12နာရီကရေဝဲတုတ်တန်မှာပို့ဆောင်မိတူခဲ့ပါတယ်။အဲဒီစာပနာခန်းနာကို88မျိုးဆက်ကြောင်းသားခေါင်းဆောင်တွေဗမာနိုင်ငံလုံးဆိုင်ရာကြောင်းသားသမဂ္ဂအဖွဲ့ဝင်တွေအမျိုးသားဒီမိုကရေစီဖွဲ့ချုပ်အဖွဲ့ဝင်တွေနိုင်ငံရေးလှုပ်ဖော်ကိုင်ဘက်တွေနဲ့အခြားသောပိဋကတ်တွေတက်ရောက်ခဲ့ကြပါတယ်။မန္တလေးတိုင်းရဲ့ဖခင်ကြီးဟာမတ်လ25ရက်နေ့ကဗဟိုစီဆေးရုံမှာလူကြီးယောဂနဲ့ကွယ်လွန်သွားတာဖြစ်ပြီးကွယ်လွန်ချိန်မှာအသက်82နှစ်ရှိပြီဖြစ်ပါတယ်။တရုတ်ရိုးရာဇာပနာတိုင်းပြုလုပ်ခဲ့တာဖြစ်တဲ့အဲဒီဇာပနာကိုလွမ်းသူပန်းချင်းတွေပန်းခွေတွေပို့ဆောင်ပြီးဂုဏ်ပြုနှုတ်ဆက်ခဲ့ကြပါတယ်။မန္တလေးတိုင်းဟာ2008ခုနှစ်က88မျိုးဆက်တွေနဲ့အတူထောင်ဒဏ်65နှစ်ချမှတ်ခံခဲ့ရပြီးတဲ့နောက်2012ခုနှစ်ဇန်နဝါရီလ13ရက်နေ့ကမှလူငယ်ချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာတာဖြစ်ပြီးဖမ်းဆီးခံခဲ့ရစဉ်ကလည်းသူမရဲ့သမီးငယ်ကိုလာသားနဲ့ခြံထားခဲ့ရပြီးအခုပြန်လည်လွတ်မြောက်လာပြီး2လကျော်ကြာမှတော့ဖခင်ဖြစ်သူကိုဆုံးရှုံးလိုက်ရတာဖြစ်ပါတယ်ရှင်။